Okay ဒီနေ့ဗီဒီယိုမှာကျွန်တော်မိတ်ဆွေတို့လက်ဆောင်ပေးခြင်းတဲ့ဟာလေးရတော့โอเคဒီရလေးလိုချင်တယ်ဆိုလို့ရှင်တော့ကျွန်တော်အဲ့မှာ download ဆွဲရမယ့် link လေးပို့ထားပေးပါတယ်โอเคကိုယ့်ရဲ့နောက်ထပ်ဗီဒီယိုမှာဒါလေးထည့်ပြီးတော့တောက်ကြည့်ကြည့်ပါဗျာโอเค bye bye